ဒါကြောင့်မလို့ဒီ2025ကျွန်တော်တို့အကောင်းဆုံးကိုရဆုံးတဲ့နှစ်ဆိုလဲလုံးဝမဟာမနေခဲ့ဘူးဒီဇင်ဘာလည်းရောက်ပြီ2025ဆိုတဲ့နေ့ကြီးတစ်နေ့လည်းကုန်သွားပြီလူနှမျိုးနှစ်စားလည်းကွဲသွားပြီပထမတစ်မျိုးကပလန်နေအစီအစဉ်တွေချပြီးဘာမှမလုပ်ဖြစ်ခဲ့တဲ့သူဒုတိယတစ်မျိုးကပလန်နေအစီအစဉ်တွေချပြီးအကုန်ဖြစ်အောင်လုပ်နိုင်ခဲ့တဲ့သူကိုကဘယ်လိုလူမျိုးတွေမှာပါဝင်နေခဲ့တယ်လဲကျွန်တော်ကတော့ဒီတစ်နှစ်မှာပလန်နေရောအစီအစဉ်တွေကိုအကောင်းဆုံးချပြီးတော့အကောင်းဆုံးပုံဖော်နိုင်ခဲ့တာမို့ဒုတိယလူထဲမှာပါဝင်ခဲ့တယ်ဆိုလည်းမမှားခဲ့ဘူး2025ရဲ့နှစ်စမှာဘဝကိုစုပ်ပြတ်တတ်အောင်စိတ်ဝင်ပန်းနေတဲ့ပြည်သူမှုတွေကြားကနေစူးစမ်းယုံထားခဲ့ပြီးမိသားစုတွေမပေးနိုင်ခဲ့တဲ့ဘဝအာမခံချက်ပညာတွေကိုရအောင်ကိုယ်တိုင်စူးစမ်းပြီးတော့ဖော်နိုင်ခဲ့တဲ့နေ့တစ်နေ့ဆိုလဲကျွန်တော်တို့မမှားခဲ့ဘူး2025ရဲ့နှစ်စမှာမိရွယ်ပဲနဲ့ရခဲ့တဲ့မိသားစုရဲ့စိတ်တရားတွေကိုရှိရတဲ့သူတွေကကိုယ့်ရဲ့စေတနာကိုစော်ကားခဲ့လို့စိတ်မကောင်းဖြစ်ခဲ့ရတာတွေကိုယ်တန်ရုံးစီရှိခဲ့တဲ့သူတွေကကိုယ့်ဘဝကိုသစိမ်းဆန်ခဲ့လို့ပြိုလဲခဲ့ရတာတွေကိုဘာမှမလုပ်ပေးနိုင်ခဲ့တဲ့မိသားစုပြဿနာတွေကြောင့်ဝမ်းနည်းခဲ့ရတာတွေကိုယ်ရှင်းနေပါလေရနဲ့ဘာကြောင့်ပြဿနာမှမရှိဘဲနဲ့လက်လွတ်ခဲ့ရတာတွေကြောင့်ဘဝကြီးကစုပ်ပြတ်တတ်နိုင်အောင်ပြိုလဲခဲ့တဲ့ကြားတွေကနေအကောင်းဆုံးကိုယ့်ကိုယ်ပြန်ခွင့်အားပြီးပြန်ယုံထားပြီးကိုယ့်ကိုယ်ပြန်ချတွေ့နိုင်ခဲ့တဲ့နေ့တစ်နေ့ဆိုလဲမမှားဘူးဒါကြောင့်မလို့ဒီ2025ကျွန်တော်တို့အကောင်းဆုံးကုန်ယူအဆုံးနေ့လို့ပြောရတဲ့ဆိုလဲလုံးဝမမှားနေပြန်ဘူးကိုပြန်ချတွေ့လာတဲ့အခါစိတ်ပင်ပန်းစရာတွေကိုလွတ်ချတတ်လာတယ်။အရေးမကြီးတာတွေကိုဦးစားမပေးတော့ဘူး။အရာရာကိုလက်ခံတတ်လာတယ်။အချစ်ရေးကိုသိပြီးဦးစားမပေးတော့ဘူး။အရေးမကြီးတာတွေကိုဂရုမစိုက်တော့ဘဲနဲ့အရေးကြီးတာတွေကိုပို့ပြီးတော့ဂရုစိုက်ဖြစ်လာတယ်။အနာဂတ်တွေကိုပို့ပြီးတော့အာရုံစိုက်ဖြစ်လာတယ်။အမားတွေကြားကနေအမှန်တွေပြုပြင်ပြီးပြန်ယုံထားလာနိုင်တဲ့အပြင်အကောင်းဆုံး plan တွေကိုပါဒီဇိုင်းမှန်လုပ်နိုင်ခဲ့လို့ဒီ2025တနှစ်လုံးဟာကျွန်တော်တို့အကောင်းဆုံးကုန်ယူအဆုံးနှစ်ဆိုတကယ်ကိုမလွဲမသွေအမှန်ပါပဲဒါက2025ရဲ့ကျွန်တော်ရဲ့ပြက်ကလေးဒီပြက်ကလေးနဲ့မှာကျွန်တော်ဘယ်ရက်မှာဘာလုပ်မယ်ဘယ်ရက်မှာဘယ်ကိုသွားမယ်ဘယ်ရက်မှာဘယ်သူနဲ့တွေ့မယ်ဘယ်ရက်မှာတော့ဘာတွေလုပ်နိုင်ခဲ့တယ်ဆိုတာကျွန်တော်အသေးစိတ်ရေးထားခဲ့တဲ့ပြက်ကလေးတစ်ခုအခုတော့ဒီပြက်ကလေးနဲ့ကအတိုင်းပဲကျွန်တော်အရာအလုံးကိုအကောင်းဆုံးလုပ်နိုင်ခဲ့တယ် plan နဲ့အတိုင်းပဲအကောင်းဆုံးဖြစ်အောင်လုပ်နိုင်ခဲ့တယ်ဒါကတော့ကျွန်တော်ရဲ့2025ရဲ့အရေးကြီးဆုံး plan 2025ဘယ်ရက်ဒီမှာတော့ကျွန်တော်ဘယ်သူကိုတွေ့မယ်ဒါဘယ်သူကိုတော့နှုတ်ဆက်ရမယ်ဘယ်သူကိုတော့ကျေးဇူးတင်စကားဆိုရမယ်ဒီလိုလူတွေဟာကိုယ့်ဘဝအတွက်ကောင်းခဲ့တာတွေရှိခဲ့တာအတွက်လည်းကျေးဇူးတင်ခဲ့တယ်လို့တောင်းပန်တဲ့သူတွေကိုတောင်းပန်တယ်ဒီလိုတောင်းပန်ပြီးတဲ့အခါမှာလမ်းခွဲတဲ့သူကိုလည်း AC လမ်းခွဲတယ်မြစ်စာရဲ့အဖြစ်တွေစိတ်ကူးစရာတွေကိုအားလုံးကို ACC တောင်းပန်ပြီးတော့ ACC ခွင့်ပြုပြီးတော့ဘဝကိုအကောင်းဆုံးရှင်သန်ဖို့အတွက်ပလန်ချခဲ့တဲ့အစီအစဉ်တစ်ခုဆိုလည်းမမှားဘူးဒါကကြတော့ကျွန်တော်ရဲ့နေ့စဉ် daily plan ဆိုတာကမနက်ခင်းမှာဘယ်ချိန်မှာအရာထားမယ်ဘယ်ချိန်မှာတော့အိပ်မယ်ဘယ်ချိန်မှာတော့လှုပ်သွားမယ်ဘယ်ချိန်မှာတော့ထမင်းစားမယ်ဘယ်ချိန်မှာတော့ဘာလုပ်မယ်ဘယ်ချိန်မှာတော့စားသင့်မယ်ဘယ်ချိန်မှာတော့ exercise လုပ်မယ်ဆိုပြီးတော့ကျွန်တော်ရဲ့နေ့စဉ် daily plan ဒီ daily plan တိုင်းမှာလည်းကျွန်တော်အကောင်းဆုံးကြိုးစားနိုင်ခဲ့တယ်ဒီဘော plan ကကြတော့ကျွန်တော်ရဲ့1 year plan ပေါ့တစ်နှစ်မှာကျွန်တော်ဘာတွေကိုအဓိကရအောင်လုပ်မယ်ဘာတွေကိုအကောင်းဆုံးလုပ်မယ်ဆိုပြီးတော့စီစဉ်ချခဲ့တာဒီတစ်နှစ်မှာဒါတွေကိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုပြီးကျွန်တော်ကိုယ်တိုင်ပဲစနစ်တကျနဲ့ plan ချခဲ့တယ်ဒီ plan ထဲမှာဆိုလို့ရှိရင်ဘာချခဲ့တယ်လဲဆိုတော့ပထမအဆုံးအနေနဲ့မှတ်စုရေးရမယ်တရုတ်စာကို set study ကိုယ်တိုင်စာအုပ်ဝယ်ပြီး SSK3T လေ့လာနိုင်ရမယ်တရုတ်ခင်းတဲ့ပတ်သက်တာတွေကိုချက်ပြုတ်တက်ရမယ်ဒီနေ့ကိုနိုင်ဝက်လေ့ကျင့်ခန်းလုပ်ရမယ်စနေနေ့တွေအားရရက်တွေမှာကိုလိုလူငယ်တွေအတွက် motivation နဲ့ပတ်သက်တဲ့လူငယ်ရဲ့အတွေ့အကြုံတွေကိုပြန်လဲ share လုပ်ပေးရမယ် movies နဲ့ပတ်သက်တဲ့ blog တွေကိုရရမယ်ဆိုပြီးတော့ကျွန်တော် plan ချခဲ့တယ်ဒါတွေကိုလည်းကျွန်တော်ဒီနေ့2025ရဲ့နှစ်ကုန်တဲ့အချိန်မှာကျွန်တော်အားလုံးကိုအကောင်းဆုံးလုပ်နိုင်ခဲ့တယ်ဒါကြောင့်မလို့ဒီ2025ကျွန်တော်တို့အကောင်းဆုံးကိုရဆုံးတဲ့နေ့ဆိုလဲလုံးဝမနေခဲ့ဘူးကျွန်တော်ရဲ့2025 target plan တွေကပထမဆုံးလုပ်ဖြစ်တဲ့အလုပ်ကတော့မှတ်စုရေးတာကျွန်တော်2018ကနေအခု2025အထိကျွန်တော်ဘွားရဲ့အရေးကြီးဆုံးနေ့ရက်တွေအရေးကြီးဆုံးပြင်ပဖြတ်သန်းခဲ့ရတဲ့နေ့ရက်တွေဆိုလို့ရှိရင်ကျွန်တော်ဒီတိုင်းမှတ်စုရေးဖြစ်တယ်အခု2025အထိကျွန်တော်မှတ်စုတွေအားလုံးကိုပြီးပြအောင်ရေးနိုင်ခဲ့တယ်အလုပ်တစ်ဖက်နှစ်ကြားထဲမှာမှတ်စုတွေကိုဘယ်လိုရေးခဲ့တာလဲဘာကြောင့်မှတ်စုတွေရေးခဲ့တာလဲဆိုတာကတော့နောက်ဗီဒီယိုကြပါပဲကျွန်တော်ပြန်ပြီး share လုပ်ပေးမယ်ဒုတိယ target အနေနဲ့ဒုတိယ plan အနေနဲ့အကောင်းဆုံးလုပ်နိုင်ခဲ့လို့ကိုယူရဆုံးအလုပ်တစ်ခုကတော့ဒါပဲတရုတ်စာအုပ်ဝယ် YouTube ကနေပြီးတော့SSK3T တရုတ်စာလေးနဲ့လာနေတာပဲဒီနေ့ဒီတော့ကျွန်တော်တရုတ်စကားပြောသင်တန်းကိုတက်ခဲ့ဘူးတဲ့
သင်တန်းတို့အချိန်မလောင်းရတာရောအိမ်တော့စားဖို့နေရတော့ငွေမလောင်းရတာရောကြောင့်မလို့သင်တန်းကိုဆက်မတက်တော့ဘဲနဲ့ဒီ2025မှာအကောင်းဆုံးပလန်ချခဲ့တယ်အဲ့ပလန်ကပါလဲဆိုတော့2025မှာကိုဘာသာကိုစာအုပ်ဝယ် YouTube ကနေလေ့လာပြီးတော့ SSK3T ငါပြီးပြတ်အောင်လေ့လာနိုင်ရမယ်အဲ့လိုလေ့လာနိုင်တဲ့အခါကျလို့ရှိရင်ဘလို့တစ်ဖက်နဲ့ဘာသာပြန်ကိုဖြစ်ရမယ်ဆိုပြီးကျွန်တော်ချခဲ့တယ်အားကြောင့်မလို့ကျွန်တော်ကအဲ့ပလန်အတိုင်းပဲအလုံနာတဲ့အချိန်တွေမှာအလုံအားတဲ့အချိန်တွေမှာကိုဘာသာကိုစာအုပ်တွေဝယ် YouTube ကနေလေ့လာပြီးတော့ SSK3T နှစ်ကုန်တဲ့အချိန်မှာပြီးပြတ်အောင်လေ့လာနိုင်ခဲ့တယ်အခုလိုအလုံးမအားတဲ့ဂျာကနေအလုတ်ကတစ်ဖက်တင်နန်းကတစ်ဖက်နဲ့ပြင်ပန်းနေရတဲ့ဂျာတွေကနေအလုတ်ချိန်အလုတ်မှာဆိုရလို့ရှင်တဲ့တရုတ်ပြည်ကစပုံမူကြီးတွေစီကနေတရုတ်ဟင်းနဲ့ပတ်သက်တဲ့ဒေခောက်တဲ့ပညာအကျော်လိုင်းအပေါင်းလိုင်းဘေးကင်းတဲ့ပညာပေါက်စီခေါ်ဆွဲလုပ်တဲ့ပညာဒါတွေကစအသေးစိတ်ကစကျွန်တော်သင်ယူနိုင်ခဲ့တယ်။ဘာလို့ဒါတွေကိုသင်ယူနိုင်တာလဲ။ချိန်ကြလို့ရှိရင်အဲ့ဒီပညာရက်တွေနဲ့ကိုယ်နိုင်ငံကလူတွေအတွက်များသောဆိုင်နေတစ်ဆိုင်များဖွင့်နိုင်မလားဆိုတဲ့ရွေးချက်ကြောင့်မလို့ကျွန်တော်သင်နိုင်ခဲ့တယ်။အဲ့ဒီပညာရက်တွေကအခုကိုယ်နဲ့နိုင်ငံသွားတဲ့အခါဒီမင်းစာလက်မှတ်တစ်ခုအနေနဲ့ငွေမမဲတဲ့ပညာတစ်ခုဆိုတာကျွန်တော်ကောင်းကောင်းကျွန်တော်လည်းသွားနိုင်တဲ့အတွက်ဒါဟာမိဘတွေမပြနိုင်ခဲ့တဲ့ပညာအမွေချတဲ့မှာကိုယ်တိုင်ရအောင်ဖောက်နိုင်ပြီးထမင်းစားလက်မှတ်ရအောင်လုပ်နိုင်ခဲ့တဲ့လူငယ်တယောက်အနေနဲ့ဆိုလည်းမမှားခဲ့ဘူးဒီလိုအလုပ်တစ်ဖက်သင်တန်းတစ်ဖက်နဲ့မအားနေရတဲ့ဂျာကနေတောင်မှကိုယ့်ရဲ့ကျန်းမာရေးအတွက်ဒီနေ့နိုင်ဝက်ကျန်းမာရေးအတွက်လည်းပုံမှန်လေ့ကျင့်ခန်းတွေလည်းလုပ်ဖြစ်ခဲ့တယ်အလုတ်ကတစ်ဖက်ဘာသာစကားလေ့လာနေရတဲ့တစ်ဖက်ကိုကျမ်းမာရေးတွေလေ့ကျင့်ခန်းလုပ်နေတဲ့ဂျာတွေကနေအချိန်မအားနေတဲ့ဂျာကနေတောင်မှကိုယ့်ရဲ့နားရက်တွေမှာဆိုလို့ရှိရင်ဘယ်မှမသွားဘဲနဲ့အခုလိုမျိုးခက်ခဲနေတဲ့ဂျာတွေလူငယ်တွေပြင်ပန်းနေတဲ့ဂျာတွေကနေကိုလိုလူငယ်တွေအတွက်လူငယ်ဘဝမှာကိုလိုကြုံတွေ့ခဲ့ရတဲ့အခက်အခဲတွေများကြုံတွေ့နေခဲ့ရလို့ရှိရင်စိတ်သက်သာမှုရအောင်ကိုယ့်ရဲ့အတွေ့အကြုံလေးကိုပြန်လည် share လုပ်ပေးတဲ့ blog လေးတွေခုချိန်မှာစိတ်သက်ကြစိတ်မပန်းပြီးမူရစ်စေးကိုလက်တက်ဆမ်းပြီးမသုံးကြဖို့လူငယ်တွေဟာမပြည့်စည်ဖို့ရအတွက်လက်မကိုမရောက်ဖို့ရအတွက်ဒီကြုံလေးတွေကိုမျှဝေတဲ့ဘလော့လေးတွေကိုလည်းကျွန်တော်တင်ဆက်ဖြစ်ခဲ့တယ်။ဒါကြောင့်မလို့ဒီ2025ဟာကျွန်တော်ရဲ့အမားတွေပြိုလဲမှုတွေကြားခဲ့ရနေပြီးတော့အကောင်းဆုံးပြန်လည်ရည်တည်နိုင်ခဲ့တဲ့နေ့တစ်နှစ်ဆိုလည်းမမားခဲ့ဘူး။ဒီတစ်နှစ်ကကျွန်တော်တို့အကောင်းဆုံးကိုယ်ရွာဆုံးနှစ်ဆိုလို့ရှိရင်လုံးဝမားမနေခဲ့ဘူး။ပြပြနေတာတွေဟာအောင်မြင်ကြီးပွားရေးအကြောင်းလည်းမဟုတ်သလိုချမ်းသာကြီးပွားရေးအကြောင်းလည်းမဟုတ်ဘူး။မိဘတွေမပံ့ပိုးနိုင်မနဲ့ကိုပေါ့ကိုအကြောင်းပြီးမိသားစုကိုပံ့ပိုးနေတဲ့လူငယ်လေးတယောက်ကအခုလိုနိုင်ငံရေးရှင်နေစီးပွားရေးရှင်တွေခက်ခဲမှုတွေကြားတဲ့ကနေပြီးတော့ကိုပေါ့ကိုတလန်းကိုဘာသာကိုဖောက်ပြီးဓမ္မစာလက်မှတ်ရဘဝတူတဲ့လမ်းကိုရောင်းဖောက်နိုင်ခဲ့တဲ့လူငယ်လေးတယောက်အကြောင်းကိုပြပြနေတာကကျွန်တော်ရဲ့အကြောင်းနေမှမဟုတ်ဘူးကျွန်တော်လိုမျိုးပဲမိသားစုစာဝန်တွေရေးကိုထောက်ပံ့နေရရင်နဲ့ကိုယ့်ရဲ့အနာဂတ်ကိုဖောက်ရှင်နေတဲ့လူငယ်တွေရှိခဲ့လို့ရှိရင်ဘယ်လိုဖောက်ရမလဲဆိုတဲ့အတွေ့အကြုံကျွန်တော်ဟာမြန်မာနိုင်ငံမကွေးတိုင်းဒေသကြီးပခုတ်ကူမျိုးနဲ့တောရွာလေးကနေမွေးဖွားလာခဲ့တဲ့လူငယ်တယောက်မိဘတွေကအစဉ်ဆက်တငါတဲ့မျိုးရိုးကနေပြီးတော့မွေးဖွားလာခဲ့တဲ့လူငယ်လေးတယောက်ဒီလိုလူငယ်လေးတယောက်ရဲ့ဘဝတလန်းကိုမိဘတွေကပံ့ပိုးနိုင်ခဲ့တဲ့အပြင်မိဘတွေကလည်းမထောက်ပံ့နိုင်ခဲ့ဘူးခုတဲ့ချိန်မှာထောက်ပံ့ဖို့နေတဲ့ကကျွန်တော်တို့ကလည်းစစ်ပေးချောင်နေရတာတဲ့ကြောင့်စာဝန်ကြီးကတည်းကနေရတဲ့ကြောင့်မလို့ကျွန်တော်ကပြန်ပြီးထောက်ပံ့နေရတဲ့အပြင်ဒီလိုထောက်ပံ့မှုနေရတဲ့ဂျားတဲ့ကနေစာဝန်ကြီးခက်ခဲနေတဲ့ဂျားတဲ့ကနေကိုယ့်ရဲ့အနာဂတ်ကိုပါကိုယ်မအားလက်တဲ့ဂျားကနေရအောင်ဖောင်းနိုင်ခဲ့တာမလို့ဒီတစ်နေ့ကကျွန်တော်တို့ကိုယ်တော်ဆုံးတစ်နေ့ဆိုလဲအလုံးဝအမှန်လို့ဆိုလို့ရတယ်ပြပြနေတဲ့အကြောင်းအရာတွေကမိဘကိုပံ့ပိုးနေရင်လည်းခက်ခဲမှုတွေကြားဗမာမှုတွေကြားနေကိုယ့်ရဲ့အနာဂတ်ကိုကိုဖောက်ချင်နေဆိုတဲ့လူငယ်တွေအတွက်ကျွန်တော်အကြံပေးချင်တာလို့တစ်ဖက်နဲ့စူးစမ်းဖို့အတွက်စီစဉ်ရှိတယ်ဆိုလို့ရှိရင်ငါတို့ကိုငါတို့ယုံကြည်ရမယ်ငါတို့ရဲ့ခံယူချက်တွေကိုငါတို့တွေပြင်းထန်နေရမယ်ငါတို့ကိုငါတို့ယုံကြည်နေရမယ်ငါတို့ရဲ့အိမ်မက်တွေကိုငါတို့ယုံကြည်နေရမယ်ပြင်ပန်းနေတဲ့ဂျာတွေကနေကိုအားလက်တဲ့အချိန်မှာကိုပြင်ပန်းခံလိုက်မယ်ဆိုလို့ချင်းချင်းမှာငါတို့တတ်တာမယ်ဆိုတဲ့အရာလက်ကိုငါတို့ခံစားရမယ်အလို့တစ်ဖက်နဲ့တရုတ်စာသင်တဲ့အချိန်မှာငါပြင်ပန်းခဲ့တယ်သူများတွေနားနေတဲ့အချိန်မှာငါပြင်ပန်းခဲ့တယ်အခုတော့ငါဟာဘာသာပြန်ကူနေတယ်သူများတွေပြင်ပန်းမလုံးနေရတဲ့အချိန်မှာငါတတ်နဲ့လုံနိုင်ခဲ့ပြီတစ်ဖက်နဲ့စူးစမ်းဖို့အတွက်အာရုံနေတဲ့အချိန်ဟာတာမန်စူးစမ်းနဲ့လုံးဝမတူနေဘူးအဲ့လိုအချိန်မှာငါတို့တွေဝမ်းနေတဲ့အချိန်တွေရှိမယ်ပြင်ပန်းတဲ့အချိန်တွေရှိမယ်စိတ်တကြတဲ့အချိန်တွေရှိမယ်ပြိုလဲတဲ့အချိန်တွေရှိမယ်လုံးဝအချိန်မဆက်ရှင်တော့တဲ့အချိန်တွေရှိမယ်အဲ့လိုအချိန်တွေရှိလာခဲ့ပြီဆိုလို့ရှိရင်ငါတို့ပြန်တွေးတတ်ရမယ်ငါတို့တွေသွားချင်တဲ့အိမ်မက်ကိုမရောက်သေးတဲ့၍ငါတို့တွေလိုချင်တဲ့အနာဂတ်ကိုမရောက်သေးတဲ့၍ငါတို့တွေရက်တန်းလို့မရဘူးဆိုတဲ့ခံယူချက်မျိုးငါတို့တွေဆုံးဖြတ်ချက်ချတတ်ရမယ်မျိုးရိုးအစဉ်ဆက်ကတငါတဲ့မျိုးရိုးမိဘတွေကဘာမှမပံ့ပိုးနိုင်တဲ့အပြင်အခုနေချိန်ကာလမှာစစ်ပေးချောင်ရတာတဲ့ကြောင့်စာဝတ်နေကြက်တင်းနေရတာကြောင့်မလို့တသမီးရဲ့အနာဂတ်ကိုလက်မကြည့်နိုင်နေတဲ့အချိန်ကျွန်တော်ကလည်းမိဘကိုပြန်ထောက်ပံ့ပြီးကိုယ့်ရဲ့ဝင်ငွေနဲ့မလောင်းကားနေတဲ့အချိန်မှာတော့ကိုယ့်ရဲ့အားတဲ့အချိန်တွေကနေကိုယ့်ရဲ့ဘဝတလန့်ကိုယ့်ရဲ့အနာဂတ်ဘဝအာမခံချက်ကို
ရအောင်ဖောင်းနိုင်ခဲ့လို့ရှိရင်နောက်ထပ်လူငယ်တွေဟာလည်းဘာအတွက်ကြောင့်စိတ်ဓာတ်ကျနေမှာလဲဘာအတွက်ကြောင့်စိတ်ညစ်နေမှာလဲအခုချိန်ဟာလူငယ်တိုင်းဒီပါဟာနိုင်ငံရေးအခြေအနေစီးပွားရေးအခြေအနေတွေကြောင့်မို့စိတ်ဓာတ်ကျနေတာသိတယ်စိတ်မပန်းနေတာတွေသိတယ်ပြိုလဲနေတာတွေသိတယ်ဒါကြောင့်အခုပြောပြနေတာဟာကျွန်တော်တို့လူကလေးတွေအတွက်အကောင်းဆုံးအသုံးဝင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီလိုပြောပြနေရဆိုတာကျွန်တော်ဟာမိဘတွေမပံ့ပိုးနိုင်ခဲ့တဲ့ဂျာကနေမိဘတွေကိုပြန်ထောက်ပံ့နေရင်ကိုယ့်ရဲ့အနာဂတ်ကိုစတင်ဖောင်းနိုင်ခဲ့ကြောင်းကိုယ့်ရဲ့အနာဂတ်လမ်းကြောင်းတွေကိုစတင်ဦးတည်ခဲ့နိုင်ကြောင်းကိုဒီနေ့ကုန်တဲ့အချိန်မှာကိုယ့်ရဲ့ target တွေ plan တွေကိုရအောင်လုပ်နိုင်ခဲ့တဲ့အကြောင်းကိုကိုလိုစူးစမ်းချင်တဲ့လူငယ်တွေဘလို့စူးစမ်းမယ်မသိတဲ့လူငယ်တွေအတွက်အတွေ့အကြုံ share လေးလုပ်ပေးတာဒီ2025ဟာကျွန်တော်အတွက်အကောင်းဆုံး image တွေကိုအကောင်းဆုံးပုံဖော်နိုင်ခဲ့တဲ့နေ့တစ်နေ့အကောင်းဆုံးလက်ဖောက်နိုင်ခဲ့တဲ့နေ့တစ်နေ့ဖြစ်ခဲ့တာမလို့ဘဝအတွက်ကိုယ်ပါဆုံးနေ့တစ်နေ့ဆိုလည်းလုံးဝမမနေခဲ့ဘူး2025မှာလဲမှုတွေခြားရဲကနေပြင်ပမှုတွေခြားရဲကနေကိုပြန်ရအောင်ပြန်ချဖွေပြီးတော့ဘဝကိုအကောင်းဆုံးရအောင်ပုံဖော်နိုင်ခဲ့တဲ့နေ့တစ်နေ့မလို့ကျွန်တော်ကတော့ဒီတစ်နှစ်ကတာဝန်ကြီးခဲ့တဲ့နေ့တစ်နေ့အကုန်လုံးအဆုံးနေ့တစ်နေ့ဖြစ်လဲသတ်မှတ်တယ်2025ဟာကျွန်တော်ကိုယ်ပြောဆိုဆုံးနေ့တစ်နေ့ဖြစ်ဆုံးသတ်နိုင်ခဲ့ပါတယ်